Brahmish Audio Bookstore ထញ្ញတ်နဲ့ချက်ထားခြင်းတူပေမဲ့ဝက်လက်ကနတ်ဆက်တဲ့အရက်กว่าတောသားရဟေးကောင်နင်းလဲတောသားပဲမဟုတ်လားတောသားချင်းတူတူမောင်ရွှေကြည်တို့ကလေကြီးနေတောသားချင်းတူငါယူရီးယားအထိရောက်ဖူးတယ်ဟာငါအိုးရဟေးမင်းနောက်မှာတကောင်လှက်ခုတ်လိုက်အောင်ကဲကွာအေးတောသားချင်းတူတူမြို့မှာနင်းနေနေဘူးတာနဲ့မြို့သားအစ်စ်တွေထက်နင်းတို့ကဖင်ကောင်းဘူကျေပြနေတာပါမောင်ချွေယူငါဦးကသူ့နောက်မှဒလွတ်ကန်ရဲ့ပြေးဝင်လာသူတဦးကိုဓားဖြင့်တွတ်ထက်လိုက်သည်ဓားစာမိသွားသူမှာခွေခနဲလဲကျသွား၏အမီးကတော့လဲကြွက်ကြီးတွေကိုရဲနေအောင်กินပြီးကဲဒင်းကတစ်မျိုးကဲဟာကဲဟာဒီမှာစကားပြောကောင်းနေတာကိုငကြူကသူ့အားတနက်ဖြင့်ချိန်နေသောမင်းစည်းသည့်တယောက်အားတင်ကြီးတို့ဖြင့်ရိုက်ချလိုက်သည်ငရွှေကျူရာမင်းအရက်ကတို့စီပုတ်တရာကထန်းဥရေလောက်များကောင်းအောင်မလားဟာကောင်းပါတယ်ဆိုဒီနှမဘေးနဲ့ပြောရဆိုရလက်ပေါက်ကပ်ပါပြီဟေးဟေးငါအမလည်းမင်းအကိုပေးထားပြီငါနှမတော့မင်းလိုအယက်သမားကစောသမားကိုမပေးနိုင်မောင်ဗျာငရွှေကျူနှင့်ငါအိုးတို့နှစ်ဦးကတိုက်ပွဲအတွင်းခုတ်သည်ထိုးသည်တက်သည်စကားလေးတပြောပြောနှင့်တိုက်ပွဲကပြီးဆုံးခဲ့ပြီငါသားကရန်သူဘက်မှကြံခဲ့သည့်လက်နက်များကိုတက်လက်ချင်းစီစစ်ပြီးလိုက်သိမ်းနေသည်အလောင်းတလောင်းဘေးတွင်ခြေပြက်လက်ပြက်ထိုင်နေသည့်ငရွှေကျူကလှမ်းခေါ်လိုက်၏ဟေးမောင်သားပြာကိုကြီးရွှေကျူတနတ်တွေကိုတေချာသိမ့်ပြီးမုတ်ဆိုးပုံစီမြ мян ရအောင်သွားကွငါတို့မင်းကိုစိတ်ချမယ်ကိုကြီးရွှေကျူတို့ကဘယ်သွားကြမလို့လဲဝက်လက်ကထညာအရက်ဘလောက်ကောင်းနေဆိုတာကိုဒီတော်သားကိုခေါ်သွားပြီးတိုက်မလို့ကွမနှက်ဖန်မနှက်ပြန်လာခဲ့မယ်လို့ပြောလိုက်ကွာဟာဖိုးအောင်စရာကြီးတည်ရင်ထောင်းခံနေရပါမယ်ကြီးလောက်ကြပါအောင်ဟေးငါအကိုကြီးကြောင့်ငါသိတယ်ဒီမှာခုတ်စရာရှိတာခုတ်ထစ်စရာရှိတာထစ်ပြီးပြီပဲတောက်စရာရှိတဲ့ကိစ္စသွားတောက်ရမှာပါနော်မဟုတ်လားငါအိုးရရန်သူထမရသည့်တနတ်တလက်ကိုတေချာကန်ကြည့်နေသောငါအိုးကခေါင်းငိတ်ပြလိုက်သည်ဟေးရွှေကျူကနာယာကီဂိုင်းဝင်ကွအရက်ကိုမောင်းတောက်ပြီးမှအလုလုလုရတာဒါဆိုနင်ကအရက်မူးရင်ဖရဲတော်တတ်မဲ့တလိမ့်ဆန်ပေါ့ဟုတ်လားနင့်မေကလွားငါကသဘောပြောတာဟာစီပုတ်ရရာသာဒိဋ္ဌိကောင်ရရွှေကျူနဲ့ငါအိုးကတဟားဟားဖြင့်ရေမောနေကြသည်ရွှေကျူမောဆိုးဘူရွာကောင်းဆောင်အောင်စီရဤညီငယ်အင်းဝမြို့တော်ကောင်းစားစဉ်ကနမီကျော်လဝေသမားတဦးအဖြစ်ထင်ရှားတဲ့ကဲ့သို့မௌတမအယုဒ္ဓယတို့ထိနယ်လက်သွားရောက်ထိုးသက်ခဲ့သူဖြစ်သည်အိမ်တော်မရှိလူပြိုကြီးအရက်ကိုအမှုပညာဆန်းဆန်းတတ်မှတ်သူပေတေလေလွတ်နေရာမှာအင်းဝတို့ကတဲ့တံများလာရောက်တိုက်ခိုက်ခြင်းကာလ1939ခုနှစ်တွင်မௌဆိုးဘူတို့ရွှေကျူပြန်ရောက်လာခဲ့သည်ယခုတော့အောင်စီရဤဇနီးခယွန်းဆန်ဤမောင်ဖြစ်သူငါအိုးနှင့်ပေါင်းမိကြလိမ့်ပြီးဗရက်သားရတဲ့အခါဆိုအဲ့ဒီအရက်လေးကိုတမြုံမြုံလိုက်ဗရက်ကင်လေးကိုတမ်းမရရေလေးညှစ်ပြီးစားလိုက်တခွားသီးလေးတစ်ကပ်ကြိုက်လိုက်ဆွေမျိုးမေပဲငါလူငါတော့ရွက်နေတိတ်မပါဘူးနော်မင်းမရှင်းရမှာဟေးတယောက်တော့ဘောကမပါလဲမင်းနှတော်ကြီးဖြုတ်ပေးခဲ့တာပါမကြသေးမီကမှအသက်ရှင်လူကြရသည့်တိုက်ပွဲကိုလည်းခုံရင်ထင်ရင်စကားကောင်းနေကြသည့်ထုံနေရောက်ယခုလဲအစောပိုင်းကတိုက်ပွဲသည်ဘာမှမဖြစ်ခဲ့သည့်အလားစကားတပြောပြောနှင့်ဝက်လက်ဘက်သို့အရက်တောက်ရန်ထွက်သွားကြပြီ1942တွင်စတင်လာခဲ့သည့်အင်းဝဟန်တာဝရီစစ်ပွဲကြီးသည်ဆယ်နှစ်အကြာတွင်ပြီးဆုံးခဲ့သည်1952မတ်လ17ရက်နေ့တွင်အင်းဝမျိုးကြီးသည်ဟန်တာဝရီတပ်များလက်အောက်သို့ကျရောက်ခဲ့သည်ခုနှစ်ရက်အကြာတွင်အင်းဝဘုရင်မဟာဓမ္မရာဇာဓိပတိနှင့်မိဖုရားများမိန်းကြီးမင်းသားများကိုရေချောင်းမှတဆင့်ဟန်တာဝရီသို့ပို့ဆောင်ခဲ့သည်နန်းစီရတနာများပေပရပိုင်များလက်နက်ပစ္စည်းများစွာကိုတပါးတည်းသိမ်းဆည်းသွားခဲ့သည်ဟန်တာဝရီဘုရင်၏ညီဥပယာစာဥအောင်မြသည်အင်းဝကိုတိမ့်ပိုက်ပြီးသည်နှင့်အနီအနားမှမြို့ရွာကောင်းဆောင်အချို့ကတစ္ဆာခံခုံဝင်လာကြသည်ခုံဝင်သူများထဲတွင်အင်းဝစစ်တပ်၏အားကိုးရသောစစ်ကဲတဦးဖြစ်သူခင်ဦးမြို့တကြီးလက်ရပြန်ချီငချင်းညိုပါဝင်သည်သို့တော်ညာဟန်သာဝရီ၏အာဏာရိပ်ကိုမခုံလုံးမဲထွက်ပြေးသိမ်းဆောင်သွားသည့်အစုအဖွဲ့များလည်းရှိနေသေးသည်ထိုအဖွဲ့များမှာအင်းဝတပ်ဖက်ကန်းတွင်အခိုင်အလုံဖြင့်နေနေသောမုတ်ဆိုးဘူတို့ဝင်ရောက်ပူးပေါင်းသွားကြကြောင်းသတင်းများရရှိခဲ့သည်မောက်ဆိုးဘူရွာတကြီးမှာအင်းဝစစ်တပ်မှထွက်ပြေးလွမြောက်သွားသူစီတာမင်းကြီးဦးစည်းစိန်နဲ့ဆွေမျိုးတော်နေသည့်အချက်ကိုဥပယာစာနှင့်စစ်သူကြီးတလက်ပန်းတို့ကအထူးစိုးရိမ်နေကြသည်အင်းဝ၏စစ်ဦးစည်းချုပ်ဖြစ်သောကိုသိန်းသခင်ကိုဟန်တာဝတီသားတို့ဖမ်းဆီးရမိထားသော်လည်းဦးစည်းစိန်ပြောင်းနေခြင်းသည်သူတို့အတွက်အန္တရာယ်တစ်ခုအဖြစ်ယူဆကြသည်အင်းဝဘုရင်၏သားတော်များဖြစ်သောရွှေတောင်သားမင်းသားနှင့်မင်းသားမင်းရဲမြတ်ဖုံးတို့မှလည်းတရုတ်ပြည်မှပြန်လာမိတဲ့အဖွဲ့ကိုရှမ်းပြည်တွင်တွားရောက်ကြိုဆိုနေကြသဖြင့်အင်းဝတွင်မရှိကြထိုအချိန်တွင်ဘရင်သားတော်များပြန်ရောက်လာပါကဦးစည်းစိန်တို့အင်အားစုများပေါင်းစည်းမိသွားမည်ကိုဥပယာသာကမလိုလားထို့ကြောင့်
Mulaga handauri do bianyan season tadi ubiyada uomyadi handauri do mapiandibe uzi zen chini nami mosubogo tisa bian songpialadi tangkonea ngazene evi nayani monte jane handauri ubiyada silulaido ludongzedi mosubudu yashi lajadi dodo mosubu yadamyaga tanlong kanda dagago puema bija ngaro handauri ubiyada ga lulaide apuebe mosubu yaduji aguchajan tokeba Yuasi Uboma, Ludo U Poladi. Minga Yuadajila. Yuadaji Unyo Sanga, Joe Pibe. Joga Diwaye, Jiga Yashi. Pala Nanda Job Wekan, Onzia. Naro the genius of Gabiogene, Muragapumi. The Jiga Jama Yi Timagonobu. Joe Bedu Yago Sakama. Joe Ne Bioja. Eh, Tazo let a Gapumbi. Menu, this I eat me. Be in Mosubuda, Manamia, Yang Lonely ago, Monsan Pia Melo, Ubayaga, a Mino Shilade. Anziane, Duna Biga, Naga, Nadaruga, Makumakan, Bung Najadi. Nay de Malo Sama, Yuadarigo, D. John Biobima, Yuadaga Pumbiname. Anziaga, Kabibia Biobi, Kanda, see you, Bama, Saint Ladi. Hey, Magan. Mindy, my game point at Janet, Naga the Garpins will be Lulu or maybe my Pumbino. I didn't do lie, you know, Tanana da Bishabi. Tona, Mimo Daka, Mosubo, Yalashi, Ne in Shiado, Bianagedi. Anzia, Ne in Shirin, Deganaji, the cook, Jizwa, Tudadi. တဲကနာရှိတွင်မြင်းကောင်းများနှင့်ကွေးစစ်သည်ဆဲဦးခန်းကရက်နေကြ၏။အောင်စီရကိုမြင်သည်နှင့်ရှင်မိငယ်ကမတ်တပ်ထားရလိုက်သည်။ကွေးကိုယ်စားလှယ်အဖွဲ့၏ခေါင်းဆောင်ဖြစ်သူနားလဲနှင့်ငနတ်တို့လည်းမတ်တပ်ရလိုက်ကြ၏။သူတို့ကဘာတွေလဲမောင်ကြီး။ရတယ်။သူတို့ကိုလက်မခံသေးဘူး။အခုနားလဲတို့ကိစ္စအရင်ဖြတ်ကြတာပေါ့။ဘိုးတို့ရော။ကျုပ်ရှိပါတယ်ကိုအောင်စီရ။လာ။ခမရရောင်းမောင်သားရောလာထိုင်။
Inwa the Paganji, you are Amyazugo, Suzi Tananu, Mosobo, you are Gangan, Anziado, Mianachinza, and Tanajai. Mina Dime, Handa Rigale, Jodo, this happy will Lanibi. Dido, Gui Minga the Pat, Handa Riga the Pat, Jama, Jodo, Tina Changa, Wanya the Lu Pidome. Jodo, Mosoboa, Kamyaro, Napa, Iane, Shin, and Bamam Hobau. Baba Pibiba, Gona A and Inet, see that Minigo, Sanshaw, be the Jayaro, Jodo, Imadan, Jesu Diabare. Nino Chinigo, Nanali Bade. A good teacher naga, Majagema, Handauri ne query jama, Sibuji ku pilane. Neno Mosobu Osuga, Pebega yetim le surabe. Nale is a gaja, Angi Yaga, Nyakongo, Penadi. Dagara, Sida Mini Bomudibare. Sida Minigo, Jodo Sigo, Bemidi Yamaka, Jambu Bimala, Mabeula Sure, Pivo Mudibare. A good Naru Pianwajima, Ninoa Handauri go Tessa can I be so yo? Tessa be like Kanyao, Mosobu Dariga, Najauri, Mahobu, Amaji. Mangyoga, Wimbiola Chimpiti. Mangyo, Dosa. Mingo Naru Corara, Tangin the Magema, Balusa Gabio Aresura, Tibo Corara. Shuju, Mindu Cotaro. Onziai, ye shujuga, Mangyago, Cotto Dadi. Luvio Valisro, Diluva, Sailing Mamma, Pioda Damu, Semishivan and Ale. Tua Clive, Nali Valle. Tiro, Kunakisa, Piansalaya. Seychava, Hand out you Tessa Kamakansura, Majagan, Kamaru, Diavalime. Eddie Pigo Tibima, Usizengo, Jodosi, Pian Bode, Mabode, Kamaru, Sumpiabo. Hobby, Tasu Narole, Chemishibu, Akurosi, and Yan Rimpoyaume. Bodo, Drogo, Kamiatane, do you are now the Gagani, Tubby, Jamyanze, Lapu Bileba. Nalene, Quigozle, a poet, Tadamina, Anziaga, Nipsidu, Shuju, Yaparo, Maune, Nadarugo, Tedwino, Coladi. Kana Jarin, Shuju, Nada, Maurune, Lunge, Lizerodi. Tinjidomia, Wachomia Guzipi, you are now the Gama, Tadajai. Now you work on Jarin, Mosubu, Yaredo, Handauri, Guzale, Pue, Yoshiladi. Name on the Jim Pitami, Salon Nijabi Pito, Handauri, Dan Puego, Mosubu, Damiaga, Wata, Tame, Boy, Jirupi, Ekanjadi. Tona, Mosubu to a Tai Junit, Zagawa in Sadinjai. Sida Miniga, Jodosima, Mashiva, Usura, Tessasu, Pioge Babi. Biro, Handauri, Ubiaza, yet the Bogule, Jodu, Tibabi. Tabime, Jodu, Damutayare, Yongonigo, Chapu Suraro, Yuadari, Neta Jame, Matimu. Handauri, Guzalega, Pionadi. Nyang Yamizaye, who is a Bayena, Jotin Noyata, Mindia, Lettergrega, Bamariga, Luelu, Moni, Yodia Daria, San Piajayabare. Piercing the Kenya, a maidan, John Piare, Ludiga, Lojayarabe. Agule, Handauri, ha, Ewaye, Shin the King, Pibabi. Ewadari, Alo, Monsan Piajayamababe. Anziaga, Yodia, Dema, Dodo, Mianatago, at that tenadi. Eh, go the legi biorale, hobare. Tabime,
မကွေရန်ပြောရရင်ဒီနေ့မနက်ပဲကိုယ်မင်းခုံနဲ့အိမ်ရဲ့ကိုယ်စလဲအဖွဲရောက်လာပြီးတစ္ဆာကြီးတိုက်ပါတယ်ကျုပ်တို့ညင်းပယ်လိုက်ပါတယ်ဒါဆိုဟန်တာဝရီရဲ့တစ္ဆာကိုခံလိုက်တော့ပေါ့ကျုပ်ဆုံးအောင်ပြောပြရစီဟန်တာဝရီလိုလက်နက်နိုင်ငံတော်ကြီးရဲ့ထိုးစစ်ကိုအင်းဝရွှေနန်းတော်တော်မခံနိုင်ပါဘူးမိုးစိုးဘဝဘာမှမဟုတ်တဲ့တာမန်ရွာသိမ်းရွာငယ်လေးပါအင်းဝစီဘေးကပြေးလာသူတွေကိုလက်ခံပေးထားလို့လားအလုံးအင်းရှိတဲ့အောင်ထင်ရတာပါထန်းလုံးခန္တတွေဆိုတာလေဟိုးအေးအင်းဝရွှေနှန်းရှင်လက်ထက်ကလေးကလှုပ်ခဲ့တာပါဒီတော့ဟန်သာဝရီဖြစ်ဖြစ်ကိုယ်ဖြစ်ဖြစ်ဘ누구ကလာတိုက်တိုက်မုံဆိုးဘူဟာခုခံမှုမလွယ်ပါဘူးအခုအချိန်နေကဟန်သာဝရီနဲ့ကိုယ်ချာမှာမုံဆိုးဘူဟာညက်နေပါတယ်တကယ်လို့ဟန်သာဝရီကိုတစ္ဆာခံလိုက်ရင်မုံဆိုးဘူနဲ့အနီးဆုံးမှာရှိတဲ့ကိုယ်တွေလာဖြည့်ဆည်းမှာကိုလည်းဆိုးရပါတယ်ဒါကြောင့်မုံဆိုးဘူအနေနဲ့ဟန်သာဝရီကိုတောင်းဆိုချင်တာကကိုယ်တွေရန်ကိုအရင်နှိမ်နှင်းပေးပါကွေ့တွေမရှိတော့တဲ့အခါမုတ်ဆိုးဘူဟာဟန်သာဝရီကိုအလိုလိုရောက်လာပါလိမ့်မယ်။အောင်စီရကြီးစကားအဆုံးဟန်သာဝရီကိုစလေကအတန်ငယ်စဉ်းစားနေသည်။ထို့နောက်ကောင်းပါပြီ။ဒီကိစ္စကိုဥပယာစာကြီးရှောက်တင်ပေးပါမယ်။ဥပယာစာရဲ့ဆုံးဖြတ်ချက်အတိုင်းမုတ်ဆိုးဘူကနာခံရလိမ့်မယ်။ကျုပ်တို့ပြန်မယ်။မုတ်ဆိုးဘူထန်းလုံးခံတတ်တကားပွင့်သွားသည်။တနတ်ငယ်ဆယ်လက်လှန်ဆယ်စင်းကန်ဆောင်လာသည့်ဟန်သာဝရီကိုစလေအဖွဲထွက်ခွာသွားသည်ကိုအောင်စီရကခံတတ်ပေါ်မှလက်ပိုက်လျက်ကြည့်နေသည်။ခဏကြာတွင်ဖုံတထောင်းလောက်မြင့်ငတွန်နှင့်သူ့တပ်ဖွဲ့များပြန်လဲရောက်ရှိလာ၏ဘလို့လဲဘုတွန်းသူတို့ကိုတေချာမှလိုက်ပုတ်ခဲ့ရလားအစင်ပြေပြေပါပဲကိုအောင်စီရကိုစည်းစိန်ကအဲ့မှာရှိတာတေချာပါရဲ့နော်နားလဲနဲ့ကျွန်တော်နဲ့ကအရင်ထဲကရင်းနှီးရင်းဆွဲရှိပါတယ်သူတို့ကမလိန်တတ်ပါဘူးစီတာမင်းကြီးကိုွေတွေစီမှာတေချာပေါက်ရှိနေမှာပါအင်းအဲ့ဒါအရေးကြီးတယ်ငါလူလဲပင်မန်းလာတယ်နားလိုက်ပါဦးညမိုးဆုံဆုံချုပ်ချိန်တွင်မုတ်ဆိုးဘူခံတတ်ရှိမှမြင်းခွာသားများတဖြောင်းဖြောင်းကြားလိုက်ရ၏လင်းလေးကိုင်းတနက်ကိုင်းကင်းအဖွဲများကမိတို့ကိုစီဖြင့်မျိုးရိုးပေါ်ထုံညိလိုက်ကြသည်ငါတာပဲဟိငါတာအတန်ကြားသည်နှင့်ထန်းလုံးခံတတ်တကားကိုဖွင့်ရန်ပြင်ဆင်ကြသည်လာတဲ့ကြအောင်ကိုလူတို့တနက်တည်းရလာတယ်ငါတာကဝမ်းသာအားရဩသည်ခဏကြာတွင်အောင်စီရကတာကြီးမောင်လောင်းနှင့်အတူရောက်ရှိလာ၏အချိန်မီလေးပဲဦးလျက်တနက်တည်းတော့အကုန်ရလာတယ်လေးငါးရောက်တော့ကိုလူယုံပြေးသွားလျက်ကျန်တဲ့ကောင်တွေကတော့တေချံရစ်ပြီအောင်စီရကမိတို့အလင်းရောင်ဖြင့်ငါတာတို့လူစုကိုကြည့်လိုက်သည်ဟဲ့ဒါနဲ့ရွှေကျူနဲ့မောင်ဦးရောဝက်လက်မှာအရက်ဥကြီးကောင်းကောင်းရတယ်ဆိုလို့ဝင်နေခဲ့တယ်မနှက်ဖန်မိုးမလင်းငင်ပြန်လာမယ်ပြောတာပဲဒီခွေသားနှကောင်နဲ့တော့ငါအောင်စီရဤစဲတန်ကခက်ရှင်ရှင်မုတ်ဆိုးဘူကိုတစ္ဆာပေးရန်လာပြီးပြန်သွားကြတော့ဟန်သာဝတီကိုစလဲအဖွဲအားဝက်လက်မြို့အရှိမြောက်ဖက်6မိုင်အကွာရှိဟန်လင်းရွာတောင်ဘက်တွင်မုတ်ဆိုးဘူသားများကလှုပ်ကြံတက်ဖြတ်လိုက်ကြပြီထို့သောဖြင့်မုတ်ဆိုးဘူရွာသည်စစ်ပွဲကြီးကိုခေါ်ယူခဲ့ပြီဖြစ်သည်ညာဥပိုင်းဖြစ်တော်လဲလမ်းမညမှုပန်းလိုက်မြင့်ပြင်တစ်ခုလုံးပိမ့်ပိတ်လျက်ရွက်တထားသောတင်မောတစီသည်တကုံမျိုးရှိရာသို့တရွေ့ရွေ့လာနေသည်တင်မောမှာပြင်သစ်တင်မောပုံစံဖြစ်တော်လဲဟန်သာဝရီအလံကတလူလူလွင့်နေ၏ထိုတင်မောကပြင်သစ်မှာဟန်သာဝရီတို့လက်ဆောင်ပေးထားသည့်တိုက်တင်မောငယ်များထဲမှလစီလက်ရဘူကဆေးရံကုန်မိညိပြီးတင်မောဦးသို့လမ်းလျှောက်လာသည်ရှေ့မှမိအောင်ပြပြကြောင့်စစ်သည်များအားလုံးကိုအသင့်ပြင်းရန်အချက်ပြလိုက်၏တင်မောပေါ်တွင်ပါလာသည့်စစ်သည်များကတဏ္ဏများကိုကြည်ထိုးကအသင့်ချိန်ထားလိုက်ကြသည်ဟေးရှေ့ကဘ ᱹ လူလေငါတို့ဟန်သာဝရီတက်မတော်ကမဖြစ်ရင်ပြစ်မယ်မိအိမ်ခပ်ပြပြထွန်းထားသည့်လေကလေးပေါ်မှအရေးနှစ်ခုလှုပ်ရှားလာသည်ကျွန်တော်မျိုးတို့စားမလောက်ရွာသားတန်ငါတွေပါဒီနားမှာပိုက်တွေချထားလို့ဒီရေကြချိန်မှာသင်းမောတွေလေတွေညှိကုန်မှာဆိုလို့လာပြန်ဖြုတ်ပေးနေကြတာပါဖြုတ်ပြီပြီလားနည်းနည်းကြံပါသေးတယ်ခမလက်ရဘုကသင်းမောတကြီးဖြစ်သူအာမေးနီးယန်းလူမျိုးကိုခေါင်းငိမ့်ပြလိုက်သည်မြင်မြန်လှုပ်ကြကွာငါတို့အင်းဝါကနေတော့လာရတာအချိန်မီတကုံစိတ်ကန်းကိုဝေမရမယ်မှန်မဖေဟာမှန်မကွန်ပါရဲ့သူတို့ကိုတေချာကြည့်ထားအနောက်မှာကိုသိန်းသခင်ထမင်းစားပြီးပြီလားငါသွားကြည့်အောင်မယ်လက်ရဘုကနဘေးမှသွေးတောက်ကြီးကွန်ပါရဲ့ကိုပြောပြီးတင်မောအနောက်ဖက်သို့သွားရန်ပြင်ဆင်လိုက်သည်ထိုအချိန်တွင်တစုံတရာရေထဲသို့ပြုတ်ကျတဲ့အတူတင်မောအနောက်ဖက်ခန်းမှစူးစူးညံ့ညံ့အတံများကြားလိုက်ရသည်တချိန်တည်းတွင်ပင်တင်းမောရှိဘက်တွင်ပိုက်ဖြုတ်နေသည်ဆိုသောတံငါလီမှမိများယုတ်ရည်ငိမ့်သွားပြီးတနတ်တံများထွက်ပေါ်လာ၏ယုတ်ရည်ပြစ်ခတ်ခံရမှုကြောင့်သွေးတော်ကြီးကွန်ပါရဲ့ဤလမောင်းကိုကြည်စားထိမှန်သွားသည်အခြားစစ်သည်များလည်းတင်းမောကုန်းပေါ်သို့အလံတရားဝစ်ချလိုက်ပြီးလက်ရဘူကခါးတွင်ထိုးထားသည့်ပြင်သစ်နိုင်ငံလုံးစမောအန်ပစ္စတိုကိုထုတ်ကာတင်းမောအနောက်ဖက်သို့ပြေးသွား၏ဟေးဘာဖြစ်တာလဲကိုသိန်းသခင်ရေထဲခုန်ချသွားပြီဘုံမင်းမိအိမ်ဒီဘက်ကိုထုံးဟေးတင်မောခေါမိုးထိမ့်မှမိအိမ်သမားကအနောက်ဖက်သို့လှည့်ပေး၏မိရောက်အောက်တွင်အသင်းဆောင်နေသောလေတစင်းထံကူးခတ်နေသည့်လူတယောက်ကိုတွေ့လဲရ၏အင်းဝ၏နောက်ဆုံးစစ်ဘုရင်ကိုသိန်းသခင်မင်းကောင်လက်ရဘုံမှဦးဆောင်ကတုံမန်းအဖြစ်ဟန်သာဝရီတို့တင်မောဖြင့်ခေါ်ဆောင်လာခြင်းဖြစ်သည်ယခုတော့စားမလောက်ယောနာရောက်တွင်ဂျိုးတင်ကြစီမှုနှင့်အတူလွတ်မြောက်သွားခဲ့ပြီဖြစ်သည်က
ကိုသိန်းသခင်ကခဝဲဝဲပင်ရောက်နေလေပြီ။လက်ရဘုကရေထဲတွင်ကူးခတ်နေသောကိုသိန်းသခင်ကိုချိန်လိုက်သည်။အင်းဝစစ်သူကြီးလွတ်သွားပြီဟေ့။ကိုသိန်းသခင်လွတ်သွားပြီ။အနောက်ဘက်မှအော်တန်များကြောင့်ခိတ္တမြတွေ့ဝေသွား၏။ထို့နောက်တနတ်ကိုအောက်သို့ပြန်ချလိုက်သည်။တင်းမော့ဘော်တွင်ပါလာသောပတိလူမျိုးလက်ဖြောင့်တသားဟာမစ်ကပြင်သစ်လုံးမတ်စကတ်ပြောင်းရှည်တနတ်ကိုရန်ထိုးကရေကူးနေသောကိုသိန်းသခင်ထံချိန်လိုက်သည်။ဟာမစ်။မောင်မင်းအခုရဲလိုက်စမ်း။လက်ရဘုကဟာမစ်ထံလျှောက်သွားကပစ္စတိုဖြင့်ချိန်လိုက်သည်။မပြစ်နဲ့လို့ငါအမိန်ပေးတယ်။ငါအမိန်မရပဲပြစ်ရင်မောင်မင်းကိုငါကိုယ်တိုင်စီးရင်ပဲ။ဟာမစ်ကကြောက်လန့်တကြားဖြင့်တနတ်ကိုချလိုက်သည်။ထိုချိန်တွင်သွေးတော်ကြီးကွန်ပါရဲကကြီးထီထားသောလက်မောင်းကိုအုပ်ကိုင်ကအနောက်သို့ရောက်လာသည်။ဟိုအကောင်လေးပြစ်ပြီးပြေးသွားကြပါပြီဘုံမင်း။ကိုသိန်းသခင်ရေထဲခုန်ချပြီဆို။ဟာမစ်ဘာလုပ်နေတာလဲ။ဟာဟိုမှာမဟုတ်လား။ပြစ်လေ။ဘာလုပ်နေတာလဲကွ။ငါမပြစ်ခိုင်းတာကွန်ပါရဲ။သူလွတ်သွားရင်ကျွန်တော်မျိုးတို့အကုန်လုံးအသက်ခံရမှာပေါ့ဘုံမင်းဒီမှာကွန်ပါရဲ့အင်းဝထီးနှန်းဟာအခုချိန်မှာကြာဆုံးသွားပြီမဲ့ဟန်တာဝဒီအပါဝင်အရက်လေးမျက်နှာကအင်းဝရဲ့ရန်သူတွေကိုဒီလောက်အကြကြီးခုခံတိုက်ခိုက်နိုင်ခဲ့တာကိုသိန်းသခင်ဆိုတဲ့စစ်သူကြီးရှိနေလို့သာပဲဒီလိုစစ်သူကြီးတယောက်ကိုဟန်တာဝဒီသားလက်ရဘိုးရဲ့တပ်ကနောက်ကျောကနေတနက်နဲ့ပြစ်တက်လိုက်တယ်ဆိုတာမျိုးအဖြစ်မခံနိုင်ဘူးငါရှက်တယ်ဒီတော့ဒီနေ့ဖြစ်သမျှအပြစ်ငါခံမယ်သူသွားပါစေတော့ကွန်ပါရဲ့နဲ့အခြားစစ်သည်များကလက်ရဘူကိုနားမလည်နိုင်စွာငေးကြည့်နေကြသည်ကိုသိန်းသခင်ကအသင်ဆောင်နေသောလေပေါ်သို့တက်ကအမောင်တူတဲသို့ချီနှင်းပြောက်ွယ်သွားတော့၏မိချောင်းဒူရီယာနှင့်ဆိုင်းတန်တို့ကညီညီညာညာပေါင်းဆက်ထွက်ပေါ်လာသည်ကကြည်တဲ့အမျိုးသား၏လက်ညှိုးနှချောင်းကစီးကျက်အလိုက်လှုပ်ရှားရိမ့်နှွက်နေ၏ဟန်တာဝဒီဘရင်ဗျမိုင်းတိရာဇာဘွဲ့ခံဗညာတလဦးအောင်လှတို့မိသားစုနှင့်မဏိမဝေတလွန်ပေါ်တွင်မဟာဓမ္မရာဇာဓိပတိကထိုင်နေသည်တလွန်အောက်တွင်မိဖုရားကောင်းကြီးပါဝင်သောအစုအဖွဲ့ကခါးစားလျက်မဟာဓမ္မရာဇာဓိပတိသည်ရှေ့မှကကြည်တဲ့အမျိုးသားကနေသောဒေဝပြည့်စုံအကကိုအသေးအချာခန်းစားကြည့်ရှုနေ၏ဒေဝပြည့်စုံအကကမိုးနတ်သားအကမှလက်ညှိုးကိုအဓိကထားပြောင်းလဲကားပြရသောမွန်ရိုးရာကကြိုးတစ်မျိုးဖြစ်သည်လက်ညှိုးနတ်သားအကဟုလည်းအယက်သားခေါ်ဖြင့်ခေါ်ဆိုကြသည်တီးလုံးနှင့်အညီလှပစွာကနေသောမွန်ကကြည်တဲ့ဤလက်ညှိုးအနှုတ်အသိသူခုမှဟန်ပန်များကိုမဟာဓမ္မရာဇာဓိပတိကအနည်းတွင်ခါစားနေသောဝင်းကြီးပရိသတ်ရာဇာနှင့်ခတ်တူးတူးပြောကဆွေးနွေးနေကြသည်ထိုချိန်တွင်ဥယျာဉ်တော်အတွင်းသို့အိမ်ရှိဥပယာဇာဥအောင်မြဗညာတလဘွက်ခံညီတော်ဥအောင်စားတို့ဝင်လာသည်ဥပယာဇာကဥအောင်လှ၏နဘေးသို့လက်အုပ်ချီလျက်ဒူးထောက်ကတစုံတစ်ခုကိုခတ်တူးတူးလျှောက်တင်လိုက်သည်ဥအောင်လှ၏မျက်နှာစိုးရိမ်တကြီးဖြစ်သွားပြီးခေါင်းငြိမ့်လိုက်သည်ဥပယာဇာကတီးဝိုင်းနှင့်ကကြေတဲ့ကိုရက်တက်ရန်အချက်ပြလိုက်သည်ဘယင်ဥအောင်လှနှင့်အတူမိဖုရားသားသမီးများကအတွင်းတော်သို့ဝင်ရန်ခတ်တူးတူးပြင်ဆင်ကြသည်ထို့နောက်ဥပယာသာဤစစ်သည်များကမဟာဓမ္မရာဇာဓိပတိနှင့်မိသားစုများကိုဝိုင်းလိုက်ကြသည်အင်းဝဘရင်အခုပဲဆံမြန်းရအိမ်တော်ကိုပြန်ရပါမယ်ဘာကြောင့်လဲဥပယာသာအင်းဝဘရင်ရဲ့လုံခြုံရေးအရာပါဟောဒီဟန်တာဝဒီမြို့ကြီးမှာတော့ကျုပ်ကမလုံခြုံတော့ဘူးလားဟုတ်ပါတယ်အိမ်တော်ကိုနောက်ထပ်အဆောင်တွေထူထပ်စွာထတ်ချထားပြီးမိသားစုဝင်တွေအပြင်ထွက်ခွင့်ကိုပါပိတ်ပင်ဖို့ဘရင်ကအခုပဲသဘောတူလိုက်ပါပြီဘာကွယ်အဲ့ဒါကတော့စိတ်ချပါစားတော်ဆောင်မှာချက်ပြုတ်ဖို့ရိတ်ခါဝယ်ယူရေးကိစ္စအတွက်မြို့ဝင်ကတစင်မှာကြားလို့ရမှာပါမြို့ဝင်ကိုတပတ်တခါအိမ်တော်စီဝင်ခိုင်းမှာပါဘယင်မင်းမြတ်ရှောက်တင်ဝင်ပြုပါဟန်တာဝဒီဥပယာသာကအကြောင်းပြချက်မရှိဘဲကျွန်တော်မတို့အရှင်သခင်ကိုချုံနှောင်လိုက်တဲ့သဘောလားဖေဟာစစ်ရှုံးတုံမှန်မှန်ပေမဲ့အင်းဝဘယင်ဟာအခုဟန်တာဝဒီဘယင်ပေါ်တစ်ချိန်ကကျေးဇူးရှိခဲ့မှုတဲ့လူပါလေဒီကျေးဇူးတရားတွေကိုတော့ထောက်ထားသင့်တယ်ဟန်တာဝဒီအထိလိုက်လာပြီးမှတော့လွတ်လပ်စွာနေခွင့်ပေးသင့်ပါတယ်နိုင်ငံရေးစီရေးတွေကိုမပတ်သက်ရင်ပြီးရော့ပေါ့ခါးစားနေသောလူအုပ်ထဲမှအမျိုးသမီးငယ်တစ်ယောက်၏အတန်းကြောင့်ဥပယာသာကမျက်မှောင်ကြုံကြည့်လိုက်သည်မဲမင်းကဘာလုပ်လဲကျွန်တော်မကလင်စင်းမီပြားရဲ့ညီမတော်မြို့ကြီးမင်းသမီးနန်းသွယ်ဆိုတာကျမပဲနှုတ်နှစ်အောင်အသားအရေပတ်လက်လက်ခန္ဓာကိုယ်ဖြင့်နေတာရဲ့နှကမ်းမပိုင်ရှင်အမျိုးသမီးငယ်တူအော်ဟောလွမ်းပြားဘွမ်ဘွေးကလည်းအင်းဝအတွက်ရေးပြနေတကူဟုတ်ပါပြီကျုပ်တို့ဘက်ကလည်းလိုအပ်တယ်လို့လောက်ရတယ်လို့မှတ်ပါဘာကြောင့်လဲဆိုတော့မသိကျင်ကြပါနဲ့။ကဲပြန်ဖို့ပြင်ကြတော့ဟန်တာဝရီဒီအင်းဝကိုသိမ့်ပိုက်နိုင်ပြီးနောက်အင်းဝဘရင်မဟာဓမ္မရာဇာဓိပတိနှင့်မိဖုရားများမိညီမင်းသားများအချွေအရံများကိုဟန်တာဝရီတို့ဖမ်းဆီးခေါ်ဆောင်လာခဲ့သည်။ဟန်တာဝရီတွင်ဥအောင်လှဘရင်မဖြစ်မီဆင်ဝင်ဘဝအမကြီးဘဝကလေးကနေထိုင်ခဲ့သောအိမ်တော်ကိုမဟာဓမ္မရာဇာဓိပတိတို့အားအကျယ်ကျုပ်ဖြင့်နေထိုင်စေခဲ့သည်။မဟာဓမ္မရာဇာဓိပတိနှင့်မိဖုရားကောင်းကြီးမှအပကျန်သူများမှဟန်တာဝရီမြို့တွင်လွတ်လပ်စွာသွားလာခွင့်ပေးထားခဲ့သည်။တခါတရံနန်းတော်တွင်ပြုလုပ်သည့်ပွဲလမ်းသဘေများအခမ်းအနားများတွင်ဥအောင်လှကမဟာဓမ္မရာဇာဓိပတိကိုခေါ်ယူတက်ရောက်စေလေရှိသည်ယခုတော့ထိုအခြေအနေမှာခိတ္တမြသာ
အဘဲကြောင့်ဆိုသောအင်းဝဘရင်ဤဘာရီတော်ဆက်ပြီးအင်းဝဤအားကိုရာဆုံးစီဦးစည်းချုပ်လည်းဖြစ်သူကိုသိန်းသခင်မင်းကောင်သည်အင်းဝမှဟန္တာဝရီတို့တင်းမောဖြင့်ဖမ်းဆီးခေါ်ဆောင်လာတွင်ပန်းလိုင်မြင့်နဘေးစားမလောက်ကြီးရွာအနီးသို့တစ္ဆာရှိငယ်သားတို့ကတငါရောင်ဆောင်ကလာရောက်ကယ်တင်ခဲ့သဖြင့်ထွက်ပြေးလွတ်မြောက်သွားခဲ့ပြီဖြစ်သည်လှန်ဤအဖျားကချုံမြမြကြည်လည်လာသောငတုံဤလက်ဖြန်ကြောင်းများကလှန်အယိုးကိုခတ်တင်းတင်းဆုပ်ကိုင်ထားလိုက်သည်ရှိတဲ့တဲ့တွင်ရှိသောအောင်စရာကရေအုံများမောက်သည့်အထိအသက်ကိုခပြင်းပြင်းယူလိုက်သည်ထို့နောက်လှန်သွားရှိရာသို့အချိန်ဖြင့်ပြေးဝင်သွား၏အောင်စရာဤရင်ညွန့်နှင့်လှန်သွားသို့ထိကာနေတွင်ငတုံကလှန်ကိုဆက်ခနဲအောက်သို့ဆိုက်ချလိုက်၏ပပတ်လည်းတွင်ဝင်းရံထားသူများထံမှအာမေရိတန်များထိုအခါမှရှင်မိငယ်ကမှိတ်ထားသောမျက်လုံးများကိုဖွင့်ကြည့်တော်သည်အောင်စရာကငတုံဤဘေးတွင်ရက်လိုက်ပြီးပခုံးကိုဆုပ်ကိုင်လိုက်၏ငတုံကလှန်ကိုအောင်စီရလက်သို့ပေးလိုက်သည်အောင်စီရကလှန်သွားကိုရှေ့တက်တဲ့သို့ဆိုက်ကာဂိုင်ထားလိုက်သည်ငတုံကအနောက်သို့ခြေ15လမ်းခန့်ဆုပ်လိုက်သည်ထို့နောက်ရောင်တုံးကိုဖြေချလိုက်သည်ဖြင့်သဘင်ဖားရဖြစ်သွား၏လှန်ဖျားကိုဆိုက်ကြည့်နေသောငတုံ၏မျက်လုံးတို့ကအေးတီအေးဆက်မုတ်ဆိုးယုံဘိုတုံနဲ့ကွာမုတ်ဆိုးယုံဘိုတုံဘိုတုံကရင်မက်ကိုဖွင့်ကာလှန်ဖျားစီတို့အရှင်ဖြင့်ပြေးဝေသွားသည်လှန်ဖျားနှင့်အနီးဆုံးနေရာရောက်တွင်အောင်စီရကလှန်သွားကိုအပေါ်သို့ထောင်လိုက်၏ကိုဝင်လာနုနုဖြစ်သည့်မြထားသည်ရီကမျက်စိမိတ်ကလက်အွန်လိုက်သည်ဖြင့်နဘေးမှရှင်မိငယ်ကပခုံးကိုဖတ်ကဆုပ်ကိုင်လိုက်၏။အောင်စီရကလှန်ကိုမြေကြီးတွင်ဆိုက်ချလိုက်သည်ထို့နောက်ဘေးနှစ်ဖက်မှလူအုပ်စီတို့တလဲစီကြီးလိုက်သည်။ဇူညာနေသောလူအုပ်ကြီးမှတစတစငြိမ်ကြသွား၏။မကြခင်မှာအင်းဝမှရှိတဲ့ဟန်တာဝရီတပ်တွေကငါတို့ကိုလိုင်ဝိုင်းတို့မှသိကြနေပြီ။လူအင်အားလက်နက်အင်အားမမျှတာတော့အလုံးအသိပဲ။တတိစိတ်ဓာတ်နဲ့ဉာဏ်ပညာမှာပဲငါတို့အားကိုးစရာရှိတယ်။ဒီတော့တိုက်ပွဲတစ်ခုကိုတိုက်တော့မယ်ဆိုရင်ကိုနဲ့တိုက်ကြမဲ့ရဲဘော်ရဲဘက်အပေါ်ယုံကြည်စိတ်နဲ့အရန်ရေးကြည့်တယ်။အခုကျုပ်ဘိုတုံရဲ့လှံပြားကိုရင်ကော့ပြီးရဲရဲတိုးဝင်ခဲ့တယ်လို့ဘိုတုံကလည်းကျုပ်ရဲ့လှံပြားကိုမယုံမကြောက်တိုးဝင်ခဲ့တယ်။အဲ့ဒါဟာကျုပ်တို့ရဲဘော်ရဲဘက်ချင်းအသက်နဲ့ရင်ပြီးယုံကြည်ရောင်ပြတာပဲ။ဘိုတုံမှမဟုတ်ဘူး။ဟောဒီမှာဆူယုံနေကြတဲ့ကျုပ်ရဲ့ရဲဘော်များကိုလည်းကျုပ်ယုံကြည်တယ်။ကျုပ်ယုံကြည်သလိုခမည်းတော်လည်းကျုပ်ကိုယုံကြည်ကြ။ခမည်းတော်အချင်းချင်းလည်းယုံကြည်ကြ။ဒီလိုအချိန်မျိုးမှာယုံကြည်မှုဟာကျုပ်တို့လက်ထက်ကအကောင်းဆုံးလက်နက်ပဲ။ကဲငကောင်းအောင်စီရဤငယ်တငယ်ချင်းလူယုံငကောင်းထွက်လာသည်။ထို့နောက်ဝေထားသောဖြင့်အင်းကြီးကိုချွတ်လိုက်၏။ပစိုးကိုကရောင်းမြောင်နေအောင်ကြိုက်လိုက်သည်။ငတုံကလှန်သွားကိုအသင့်ပြင်ထားလိုက်၏။ငကောင်းကလှန်ပြားစီတို့အချိန်ဖြင့်ပြေးဝေသွားသည်။အနည်းအယောက်တွင်ငတုံကလှန်ကိုအောက်သို့ဆိုက်ချလိုက်ပြန်သည်။အချိန်ပြင်းလွန်းသောကြောင့်ငကောင်း၏ခန္ဓာကိုယ်ကငတုံကိုဝင်တိုက်ကာနှစ်ဦးလုံးလဲကျသွားသည်။လူအုပ်ထဲမှရေတံများထွက်လာ၏။အောင်စီရကငကောင်းနဲ့ငတုံကိုလက်ကန်းငါဆွဲထူပေးလိုက်သည်။ကဲကို့လူတို့မြင်းရည်တက်68ရက်ကိုဒီနီးအတိုင်းကျုပ်ရွေးချင်မယ်။လှန်သွားကိုတော့ငတုံနဲ့ငကောင်းတလဲစီကမ်းလိုက်မယ်။ကျုပ်နဲ့အတူသူတို့ကိုယုံကြည်တယ်ဆိုလှန်သွားစီရဲရဲသာတိုးဝင်ကြပါလိမ့်။ကဲဘာလို့စမလဲ။အောင်စီရဤညီနှစ်ယောက်ဖြစ်သောရွှေကျူရွှေကူညီဝန်းခွဲငါဆွေနဲ့အောင်စီရဤရောက်ဖမောင်ဦးတာစီမင်းကြီးဦးစီစိန်ကြီးသမတ်ငါသားတို့ထွက်လာကြသည်။နောက်ထပ်လူငယ်များထတ်ထွက်လာကြ၏။နေကားထန်းတပြားပြင်မြင်သွားခဲ့ပြီ။မောက်ဆိုးဘူခန္ဓာကိုကာကွယ်မိမြင်းရည်တက်68ရောက်ရွေးချယ်ပွဲမှာပြီးသွားခဲ့ပြီဖြစ်သည်။ဟန်တာဝရီတက်များအင်းဝအင်အားတက်အသိန်းတွင်ပျောက်ဆုံးနေသောအောင်စီရ၏မယားညီကိုစီသာမင်းကြီးဦးစီးတိန်ကိုလည်းမြင်းရည်တက်စရင်တွင်ထည့်သွင်းခဲ့သဖြင့်မြင်းရည်တက်68ဦးဖြစ်သွားခဲ့ပြီ။ငတော်နှင့်ငကောင်းသည်လည်းချွေးတီးတီးကျနေပြီ။နောက်ဆုံးတစ်ယောက်ဖြစ်သောငချင်းဒီအလှဲ့အပီးတွင်ငတော်ကလှန်ကုန်ညီကြီးတွင်ဆက်လိုက်သည်။ခဏနေကြအောင်လူအုပ်ထဲမှအတန်တစ်ခုထွက်လာ၏ပိမ့်ပိမ့်ပါပါအသားညွညွဖြင့်အသက်16နှစ်အရွယ်လူငယ်မောင်ရွာဘာဖြစ်ပြန်ပြီတုံးကျုပ်လည်းမြင်းရတဲ့ထဲရွေးခံမလို့အောင်စီရကသူဤသားလက်ကိုတစ်ချက်ကြည့်ကပြုံးနေသည်ထိုစဉ်ဇနီးခင်ယွန်းဆန်နှင့်တမီးမေတာတို့ရောက်လာပြီးခေါ်သဖြင့်အောင်စီရကထွက်သွားသည်ဦးလေးတုံလှုပ်လိဗျာလှန်ကိုကင်ထားကျုပ်ပြေးဝင်မယ်မောင်ရွာမင်းလှုပ်ပြန်ပြီကွယ်ဘာကိုလဲဗျခမည်းတော်လှုပ်တော့တော့ကျုပ်လည်းလှုပ်ရဲလှုပ်ဝင်ပါတယ်ဗျကျုပ်လည်းမုတ်ဆိုးပေါ်သားပါငတုံကမောင်ရွာဤစကားကိုအေးမဆိုင်မြထားသီရိကန်းလာပြီးသည့်ရေတကောင်းကိုမော့တော်လိုက်သည်မင်းကိုဝင်ကြီးနဲ့ဒီလိုနေရာကိုလာကြည့်နေရသလားမြထားသီရိမြထားကြည့်ရပါတယ်မောင်ကြီးရဲ့ကဲနေကလည်းပူလာပြီသွားနာကြည့်တော့ဒီမဲ့ကျုပ်ပြောနေတယ်လေဦးလေးတွန်းခမည်းလှန်ကန်လိုက်ဆိုငါလည်းလက်တွေညောင်းပြီးမောလာပြီကောင်းလေးရအေးဆေးနေစမ်းပါကွာခမည်းမောရင်ဟောဦးလေးကောင်ခမည်းကင်ထားဗျာကျုပ်တိုးဝင်ပြမယ်ဟဲ့လူတွေတရားမမပြန်ကြနဲ့အောင်ငရွရဲ့တတိကိုလည်းကြည်သွားကြအောင်မိပေါက်တနတ်တွေရမ်းဆက်တဲ့နေရာမှာမင်းအကူမောင်လောက်တယောက်တည်းဦးစီးနေတာမောင်ရွရေငါအကူသွားမှဖြစ်မဟေးငကောင်းကလှစ်ခနဲထထားသည်
မောင်ရွာကမြေကြီးတွင်စိုက်ထားသောလံကိုဆွဲနှုတ်လိုက်သည်ဟေးဘုတော်ကြီးလှုပ်ပါဗျလှုပ်ခမကြီးတို့ကကြုတ်ကိုအထင်သေးသလားခမတို့ပဲသွေးရဲတယ်ထင်နေသလားဟမ်မောင်ရွာကငတွန်လှုပ်ခဲ့သည့်အတိုင်းသူဤရောင်နှုံးကိုဖြေကာသပင်ဖားလျားချလိုက်သည်အပေါ်မှသင်တိုင်းအင်ကြီးကိုချွတ်လိုက်ကဲသူရဲကောင်းမင်းသားလေးကိုအထင်မသေးပါဘူးဗျာဒါပေမဲ့ကြုတ်ထမင်းစားဖို့သွားခွင့်ပြုပါဦးငတွန်ကအပြုံးတော်ဝဖြင့်ပြောကာသူဤတဲရှိရာသို့လှည့်ထွက်လာခဲ့သည်ဟာဒီအကောင်ကြီးကတော့ငါထိုးထည့်လိုက်ရမောင်ရွာကလက်ထဲကလှံကိုဆလိုက်ဤဟေးမောင်ရွာငယ်လူဘုံအလဲဘာဖြစ်နေတာလဲမင်းနဲ့မောင်ရွှေယူကမောင်ရွာလက်ထဲမှာလှံကိုဆွဲယူလိုက်ပြီးလှံသွားဖြင့်လက်မောင်းကိုတစ်ချက်ရိုက်လိုက်သည်မောင်ရွာမှာဦးလေးဖြစ်သူရွှေယူကိုငဲကြောက်ဖြစ်ဤမင်းအဖေကဘယင်ဖြစ်ရင်မင်းကဘယင်သားဖြစ်လာမှာမင်းသားဖြစ်လာမှာကွာအနေအထိုင်အပြောဆိုတွေမှာအခုတွေကစင်ညင်စမ်းမှာမင်းအစင်းကဒီလိုလေးလှုပ်ဖို့မလှုပ်အပ်လို့ပေါ့ဟာအဖေတို့ဦးလေးတို့တော့လှံစီပြေးဝင်သေးတာပဲကျွန်တော်လဲသွေးရှိတောင်ပြရတာပါတဲ့ဒီကောင်လေးငါတစ်ချက်တီးထည့်လိုက်ရသွားဟိုမှာမင်းအမေနဲ့နှမတွေစီပုတ်တရားကိုသွားဖို့လှဲပြင်နေတယ်မောင်ဝိုင်းတို့နဲ့လိုအပ်တာတွေဝိုင်းကူတဲပေးလိုက်မောင်ရွာကလက်သီးကိုကြည့်ကြည့်ပါအောင်ဆုလျက်လှည့်ထွက်သွားတော့သည်မုံလှရွာကတ်တလစ်ဖျားရှင်ကိုကြောင့်ဤရှေကွင်းမြင်တွင်စုဝေးနေကြသောဗရင်ကြီးပေါ်တူဂီများမှတိတ်ဆိတ်နေကြသည်သူတို့အထက်တွင်ကတ်တလစ်ဘုန်းတော်ကြီးများအင်းဝါမှဆစ်ဆောင်လာကြသောပေါ်တူဂီလူမျိုးများအင်းဝါဆစ်တက်နှင့်အတူနောက်ဆုံးအချိန်ထိတိုက်ခတ်ခဲ့ပြီးမှတိန်ချောင်လာကြသောပေါ်တူဂီအမြောက်စစ်သည်များချင်းတွင်းမြင့်နှင့်မူးမြင့်ကြမှမုံလှချမ်းသာချောင်းဦးချောင်းယူနဘက်မေကွန်စသည့်ဘရင်ကြီးကြီးရွာများမှရက်ရာကောင်းကောင်းများပါဝင်ကြသည်ကျမဆိုလိုချင်တာကဒီမြေမှာရှိသည့်မြပေါ်တူဂီမျိုးဆက်တွေအားလုံးကိုလစ်စဘွန်ဒါမှမဟုတ်ဂိုအာကိုကျမပြန်ပို့ပေးမယ်ဒီလိုပို့ဖို့ကိုလည်းဟန်တာဝဒီဘရင်စီကခွင့်ပြုချက်ရပြီးသားပြင်သစ်သင်္ဘောတွေကလည်းအဆင့်သင့်ပဲပေါ်တူဂီအတိုင်းဝိုင်းမှနှစ်ပေါင်းများစွာပျောက်ကွယ်သွားခဲ့သောတနတ်ဘူဒီမဲလို့ဤသမီးလူဇာဒီမဲလို့သည်နှစ်ပေါင်းများစွာအကြာတွင်အီတလီဖုံးတော်ကြီးဖာသာနာရီနီနှင့်အတူဟန်သာဝဒီတပ်တခုခြံရံလျက်မုံလရွာသို့ရောက်ရှိလာခဲ့သည်။သူမသည်ဟန်သာဝဒီဘရင်မြမိုင်းဒီရာဇာခေါ်ပညာတလဦးအောင်လာနှင့်အထူးနီးကပ်သောအကြံပေးတော်ဝင်ကုံတယ်ကြီးအဖြစ်ပြန်လာခဲ့ခြင်းဖြစ်သည်။သူမသည်ပေါ်တူဂီကြီးရွာများမှပေါ်တူဂီမျိုးဆက်များအားမိခင်မျိုးတို့ပြန်လည်ခေါ်ဆောင်သွားနိုင်ရေးအတွက်အစီအစဉ်များဆွဲရန်ပြန်လာခဲ့ခြင်းဖြစ်သည်။ဒီနေ့အချိန်ဒီမှာတော့ကျမတို့ဘိုးဘွားတွေကိုအတင်းအဓမ္မခေါ်ဆောင်ထားခဲ့တဲ့ဒီမြေကြီးကနေကျမတို့မျိုးဆက်လက်ထက်မှာပြန်လည်လွတ်မြောက်အောင်လုပ်နိုင်တော့မှာပါတချိန်ကတခင်မဒေါ်နာလူးဇာဒီစာတာညာဟာကျမတို့ဘိုးဘွားအားလုံးကိုဒီမြေပေါ်ကနေမိခင်တိုင်းမြေကိုပြန်ခေါ်သွားပေးမယ်လို့ကတိပေးထားခဲ့ပါတယ်မရှိတော့ဘူးဖြစ်တဲ့ကျမရဲ့အဖွာမက်ဂဒလီနာနဲ့ဖာသာစီဗာရှန်မင်းဒက်စ်တို့ဟာလည်းဒီအချိန်ကိုစောင့်မြော်ရင်းတည်ဆုံသွားခဲ့တာပါအခုတော့ဒီနေ့ကိုရောက်ရှိလာပါပြီကျမလူးဇာဒီမဲလို့ဟာတခင်မလူဇာရဲ့ဂရုကိုတာဝန်ကျေစွာထမ်းဆောင်ပေးဖို့ရှိနေပါပြီ။ကျမတို့အားလုံးဇာတိမြေကိုပြန်ကြဖို့ဆိုတာရှင်တို့အားလုံးလဲဝိုင်းဝန်းအကြံပေးကူညီမှအဆင်ပြေမှာပါ။လူဇာဤစကားများဆုံးသွားတော့လဲအားလုံးကတိတ်ဆိတ်နေမြဲပင်။အင်းဝဟာကျုပ်တို့ဇာတိမြေပဲလေ။လူအုပ်ကြားထဲမှအသံတစ်ခုထွက်လာသည်။အသက်20ကျော်အရွယ်ပေါ်တူဂီသွေးလူငယ်တယောက်။ဘာပြောလိုက်တာလဲ။လူဇာအသံကအခက်မှမှာ။အင်းဝဟာကျုပ်တို့အမိမြေပဲလေ။ကျုပ်တို့ကအင်းဝကိုစွန့်ခွာပြီးဘယ်သွားရမှာလဲ။လူဇာကလူငယ်ကိုစူးစိုက်ကြည့်လိုက်သည်မင်းကဘာလုပ်လဲမောင်ဂျိုးပါဘရင်ကြီးနာမည်ဂျိုးဆက်ဒီစေးပါပါလူဇာကလူငယ်ဤမျက်နာကိုတေချာစူးစိုက်ကြည့်နေသည်အဲ့ဒါမင်းတငယ်ချင်းပထရိုရဲ့သားပဲလူဇာသူကအင်းဝရဟိုင်းမြင့်တက်မှာဘိုယာရူးနဲ့အမှုထမ်းနေကြတာအင်းဝပြတ်တော့ဒီမှာလာခိုးနေတာပဲသူ့အန်ဒီရဲ့အတွက်သူဘာဆိုရာဟန်တာဝရီသားတွေမသိပါစေနဲ့ဘေးနားတွင်ရှိနေသောဖာသာဂိုမတ်ကပေါ်တူဂီဘာသာစကားဖြင့်ပြောလိုက်သည်လူဇာကခေါင်းငြိမ်ပြလိုက်သည်လွန်ခဲ့သောနှစ်20ခန်းကအင်းဝရှိပေါ်တူဂီဖျားเจ้าတွင်ယခုလူငယ်ဤဖခင်ဖြစ်သူပက်ဒရိုဒီဆေးဗာကလည်းထိုသူသောစကားမျိုးသူမကိုပြောခဲ့ပြီးသည်ကိုလူးဇာပြန်အမှတ်ရလာသည်။ကောင်းလေမင်းနားလည်အောင်ပြောရရင်ငါတို့ဟာဒီမြေရဲ့ဧည့်သည်တွေပါ။ငါတို့ဘိုးဘေးတွေဟာဒီမြေပေါ်မှာအတင်းကျပ်ပို့ဆောင်ပြီးနေခိုင်းခံခဲ့ရတာ။ငါတို့ဟာတုံပန်းနေပဲ။ငါတို့နေရဟာပေါ်တူဂီဘရင်ရဲ့ပိုင်နက်ပဲဖြစ်တယ်။ဂျိုးဆက်ကခေါင်းခါရမ်းလိုက်သည်။တုံပန်းဆိုတာစစ်မြေပြင်ကနေဖမ်းဆီးခေါ်ဆောင်ခံခဲ့ရတဲ့လူတွေကိုပြောတာမဟုတ်လားအကြီးလေးလူစားအေးအကြီးလေးလူစားကရောစစ်မြေပြင်ကဖမ်းဆီးခေါ်ဆောင်လာခဲ့ရတာလားလူစားကမဖြေအကြီးလေးအဖေကရောလူစားကဂျိုးစ်ကိုသာစူးစိုက်ကြည့်နေသည်အဲ့ဒါပါပဲကျုပ်တို့ရဲ့မျိုးဆက်30လောက်ကအင်းဝမှာပဲမွေးခဲ့ကြတာပါအင်းဝဘရင်စီအမှုထမ်းကြအင်းဝမှာရောင်းဝယ်ဖောက်ကားကြတဲ့အင်းဝသားတွေပဲကျုပ်တို့ရဲ့ဘိုးဘွားတွေဟာစစ်တုံပန်းတွေဆိုပေမဲ့ကျုပ်အဖေပက်ဒရိုဒီဆေးဗာဟာအင်းဝမှာမွေးတယ်။အင်းဝဘရင်တက်မှာဘုံမူဘရကျော်သူအဖြစ်နဲ့အမှုထမ်းတယ်။အင်းဝအတွက်ပဲစစ်တိုက်ပြီးတည်သွားခဲ့တယ်။ကျုပ်ကိုလည်းအင်းဝမှာပဲမွေးတယ်။က
ကျုပ်အင်းဝအတွက်အမှုထမ်းတယ်ကျုပ်တို့ဟာအင်းဝသားတွေပဲမဟုတ်ဘူးဒီမီဟာမင်းတို့ငါတို့မျိုးဆက်တွေကိုဖိနှိပ်နေတယ်မီးငါတို့မျိုးဆက်တွေကိုစစ်ပွဲတွေမှာအသေခံခိုင်းနေတယ်မီးဒီမီမှာရှိနေတာငါတို့မျိုးဆက်ကနောက်ဆုံးဖြစ်ရမယ်ငါတို့ဇာတိမီဖြစ်တဲ့ပေါ်တူဂီကိုပြန်ရရမယ်ခမားမားနေပြီအကြီးလေပေါ်တူဂီရောက်တော့ပေါ်တူဂီဘုရင်ကကျုပ်တို့ကိုလက်ခံပါတယ်လားပြီးတော့ပေါ်တူဂီဘုရင်လက်အောက်မှာရောကျုပ်တို့စစ်ပွဲတွေမှာဝင်မတက်ရတဲ့ဦးလေတာကျုပ်တို့ဟာပေါ်တူဂီသွေးတွေဆိုတာကျုပ်လက်ခံပါတယ်ဒါပေမဲ့ပေါ်တူဂီဆိုတဲ့ဗမာမှန်မသိတဲ့နိုင်ငံထက်ဆိုင်ရင်ဟောဒီအင်းဝနိုင်ငံကမှကျုပ်တို့နဲ့ပိုရင်းချပါသေးတယ်။ဒီမီဟာကျုပ်တို့မြေပါပဲ။မင်းမဆက်ကိုပိတ်ထား။လူစားကဒေါသဖြင့်အော်ဟဲလိုက်သည်။တော်ဘီဂျိုးဆက်မင်းထိုင်တော့ခလန်းလွန်တွင်ခုံတလုံးဖြင့်ထိုင်နေသည့်အဖိုးအိုဒိုင်ယက်စ်ကအတန်ခတ်မှမှဖြင့်အော်လိုက်သည်။အဖိုးအိုဒိုင်ယက်စ်သည်1688ခုနှစ်မင်းရဲ့ကြော်ထင်မင်းလက်ထက်ကအမြောက်တမူဟောင်းတဟုပြစ်ပြီးအသက်89နှစ်ရှိပြီဖြစ်သည်။အင်းဝမြေမှပေါ်တူဂီမျိုးနွယ်စုများအပေါ်ဩဇာညောင်းသူတဦးလည်းဖြစ်သည်လူစာဤဖခင်တနတ်စုဘူဒီမဲလူကိုအင်းဝစစ်တပ်တွင်စောင့်ရှောက်ပေးခဲ့သူလည်းဖြစ်သည်အဘိုးအိုဒိုင်ယက်စ်ကတောင်ဝေးကိုထောက်လျက်မတ်တပ်ထားရလိုက်သည်ဒီကလေးပြောတော်တာမှန်တယ်လူစာငါ့အဖေဟာတန်လင်ကနေအင်းဝကိုလာခဲ့ကြတဲ့ပေါ်တူဂီတွေရဲ့ခရီးရန်ကြီးကိုအိမ်မဆိုးကြီးတစ်ခုလိုငါ့ကိုအမဲပြောပြခဲ့တာအင်းဝတမူတယောက်ကသူတို့ထော်မပြေးနိုင်အောင်ဆိုပြီးဖန်အောင်ကျိုးကိုဓာတ်နဲ့ပြက်ခံရတဲ့တန်းကြောင့်ငါအဖေဟာတသက်လုံးမတန်မဆွမ်းဘဝနဲ့နေသွားခဲ့ရတယ်။အဖေဟာအင်းဝမြေကိုအယံစိတ်နာခဲ့တာပေါ့။ဒါပေမဲ့ငါ့ကိုရဒီမြေမှာပဲမွေးခဲ့တယ်။ဒီမြေမှာပဲငါကြီးခဲ့တယ်။အခုဆိုနောက်ထပ်ငါတို့မျိုးဆက်တွေဟာမူးယေနဲ့ချင်းတွင်းမြေကိုတောက်ပြီးဒီအင်းဝမြေနဲ့တသားတည်းဖြစ်ခဲ့ပြီ။အခြေရကျရှိနေခဲ့ပြီ။ဒီလိုအချိန်မျိုးမှာငါတို့ဟာသူတို့မရင်းနှီးတဲ့ဟိုးပင်လေရချားကိုဘာအကြောင်းပြချက်နဲ့ထွက်ခွာကြမှာလဲလေ။ပြီးတော့အခုကစစ်ပွဲတွေဖြစ်နေတာပါလီစာ။ဒီအခြေအနေကြီးမှာပေါ်တူဂီမပြောနဲ့အင်းဝကနေဟန်တာဝတီကိုငါတို့အားလုံးသွားဖို့ဆိုတာလုံးဝမဖြစ်နိုင်ဘူးမင်းအိမ်မက်တွေကနေနိုးထလိုက်တော့လူစားမင်းအဖွာမက်ဒါလီနာရဲ့ပုံမြင်တွေကိုမေ့ပြစ်လိုက်ပါတော့သူ့ရဲ့ပုံမြင်တွေနဲ့နောက်မျိုးဆက်အပေါ်ဒဏ်ရာတွေထပ်မပေးချင်ပါနဲ့တော့လူစားတိတ်ဆိတ်ငြိမ်သက်သွားသည်သို့သောအန်ကိုတင်းတင်းကြိတ်ထား၏အဖိုးအိုဒိုင်ယက်စ်ကသူ့မြင်းမငယ်လေးကိုတွေးကထပြန်ရန်ပြင်သည်ကျုပ်သူတို့အားလုံးကိုပြန်ခန်းလိုက်တော့မယ်လူစားဖာသာဂိုမတ်စ်ကခတ်တူတူပြောလိုက်သည်လူစားဘာကူမှမကြနိုင်တော့ဖះเจ้าရှိမှပေါ်တူဂီလူအုပ်ကြီးကလည်းအလျူလျူထပြန်ကုန်ကြသည်ဖာသာနာရီနီကလူစား၏ပခုံးကိုလာဖက်ကနှစ်သိမ့်လိုက်သည်လူစား၏ပားပြင်ပေါ်သို့မျက်ရည်များစီးကြလာ၏ကျမတပွားလုံးဒီပါသူတို့အတွက်စူးစမ်းပေးခဲ့တာဒီနေ့ဒီလိုမျိုးကြုံရဖို့တည်းလားဖာသာနာရီနီကတပြင်းချလိုက်သည်သူတို့ပြောတာလည်းမှန်တာပဲလူစားဒါဆိုကျမကမှားခဲ့တာပေါ့ရာစုနှစ်တစ်ခုစာအတင်းကျပ်ခေါ်ဆောင်ခံရတဲ့ကျမတို့လူမျိုးတွေကိုသူတို့အမြင့်မြေကိုပြန်ခွင့်ရအောင်လွတ်မြောက်အောင်နှစ်20လောက်ကျမပိဆက်ဆွန့်လွတ်ပြီးလောက်ခဲ့သမျှအမားတွေကြီးပဲပေါ့ဟုတ်လားသူတို့အားလုံးက16ရာစုကအင်းဝကိုရောက်လာခဲ့တဲ့စစ်သုံးပန်းပေါ်တူဂီတွေမဟုတ်ကြတော့ဘူးလေသူတို့ဟာအင်းဝသားတွေပါလို့သူတို့ကိုယ်တိုင်ပြောနေကြတာမင်းကြားခဲ့ရပြီပဲကျမသူတို့ကိုမုန်းနေဖာသာကျမကိုကျမလည်းမုန်းနေကဲကျုပ်တို့အင်းဝကိုပြန်ရရအောင်ပါအင်းဝအဲ့ဒီမျိုးကြီးကိုလည်းကျမမုန်းတယ်